ลอรี่มิงลาวะมิงลาวะโอเคไอ้တော့ခန်းသားချက်လေးဘယ်လိုလဲပြောလားခန်းသားချက်တော့အရင်လက်ခုံနဲ့ပြောလဲပြောတယ်မဟုတ်โอเคပါအဲ့တော့ဒါအရင်နှစ်ကပွင့်တယ်လည်းမတူတော့ဘူးလော်ရီအနေနဲ့ခန်းသားချက်ကနည်းနည်းကွာသောမှထင်တယ်ကိုယ့်ရဲ့ဇကာလဲပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဒီဘောကိုရှောက်လာတဲ့အချိန်မှာခန်းသားချက်ကဘယ်လိုမျိုးလေးပြောင်းသွားလဲအကယ်ဒမီကအရင်တော့ဆိုလို့ရှိရင်အရင်ရှေ့နှစ်တည်းကတခါမှမတက်ဘူးပေါ့နော်အဲ့မနှစ်ကမှစပြီးတော့ပထမဆုံးအချိန်တက်ဘူးပြတာပေါ့နော်အဒီနှစ်ကျတော့ကိုယ့်ရဲ့ဇကာလေးလဲအဲ့လိုမျိုးပါတယ်ဆိုတော့ပို့ပြီးတော့မှဒီတခြားသူတွေအတွက်ပါတခြားပေါင်းတဲ့သူတွေအတွက်ပေါ့နော်ပို့ပြီးတော့ရင်ခုန်ပြီးတော့အဲရှောက်ရတာပေါ့နော်အရင်နှစ်တည်းနဲ့တော့မတူတဲ့ခံစားချက်လေးတခုတော့ရတယ်ဟုတ်ဒါတော့ဒီကိုယ့်ရဲ့ခြေလမ်းတိုင်းမှာကိုယ့်ရဲ့အိမ်မက်တွေပါနော်တော့ကနေအများကြီးကပ်ပြီးတော့ပါလာပါပါပို့ဟုတ်ပို့ကြိုးစားမယ်ဆိုတော့ခံစားချက်တွေလည်းပါပေါ့ဟုတ်အဲ့တော့အခုဒီဇာတ်ကားမှာပါတဲ့ character လေးနဲ့ပြည့်စုံပြအောင်ဒီ character ရုပ်ရှင်ဇာတ်ကားကြီးမှာကြတော့ဝီလိုင်ကဒီလှရင်ကြီးဆိုတဲ့ character လေးနေရာနေပြီးတော့ပေါင်းပြီးတော့တည်ယူဆောင်ထားပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီ character ဖြစ်လာဖို့တော့ကိုယ့်အတွက်ဘယ်လိုမျိုးတွေစူးစမ်းမှုတွေရှိခဲ့လဲအဒီ character လေးကတော့အရင်တော့အများကြီးတော့ဟိုပြင်ဆင်ခဲ့ရတာတော့မရှိဘူးเนาะပေါ့ပေါ့ပါလေးနဲ့ရေရွရှင်ရှင်လေးပဲပေါ့เนาะအဓိကလှရင်ကြီးဆိုတော့နာမည်လေးလောက်မြန်မာဝတ်စုံလေးတွေအဒီလိုမျိုးမြန်မာဝတ်စုံလေးဝတ်ရတယ်အဲ့အဲ့လိုပုံစံလေးပေါ့เนาะတေချာလေးတော့စူးစမ်းပြီးတော့လုပ်ခဲ့တယ်အခန်းလေးတွေတော့အရင်တော့မများဘူးပေါ့เนาะဒါပေမဲ့လည်းအကောင်းဆုံးတော့တေချာလေးစူးစမ်းခဲ့တယ်ပေါ့เนาะဟုတ်ကဲ့ပါကျွန်တော်တို့ဒီဇလန်းတွဲတွေရိုက်တာနဲ့အခုလိုမျိုးရုပ်ရှင်စကားကြီးရိုက်တာနဲ့ကြားမှာဘယ်လိုမျိုးကွာခြားမှုတွေရှိလဲကွာခြားမှုတွေကတော့အများကြီးပေါ့เนาะအရင်ဆုံးတေချာပုံစံလေးမြင်အောင်ပြောရင်ဆိုဇလန်းတွဲကြအချိန်အများကြီးပေးရတယ်ရုပ်ရှင်ဇာတ်ကားကြီးတွေကြတော့လေအာဒီအချိန်နည်းနည်းတုပ်လေးမှာပဲပေါ့နော်ဒါပေမဲ့လေဝီလာကတော့စူးစမ်းမှုကတော့ဇာတ်ကားကြီးပဲဖြစ်ဇလန်းတွေပဲဖြစ်ဖြစ်စူးစမ်းမှုကတော့မလျှော့ဘူးအကုန်လုံးတော့အပြည့်ပဲလောက်တာပေါ့နော်ဟုတ်ရုံတင်ကားကြီးကလည်းဝီလာရဲ့ဒီရိုက်ချင်တဲ့အိမ်မက်တစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်ရုံတင်ကားကြီးတွေရိုက်ချင်တာကတော့ဝီလာရဲ့အိမ်မက်ပေါ့ရုပ်ရှင်ဇာတ်ကားကြီးတွေရိုက်ချင်တာစီးရီးတွေကတော့ရုံမှာအမြဲတမ်းရိုက်နေကြဆိုတော့လေရုပ်ရှင်ဇာတ်ကားကြီးရိုက်တဲ့အခါကျဒီအကယ်မီဒီပွဲတွေလည်းတက်တဲ့အခါမှာကိုယ်ခန်းစားချက်တွေလည်းပြောင်းသွားပေါ့နော်ဆိုတော့ဟုတ်โอเคအဲ့တော့ဒီဇာတ်ကားထဲမှာကျွန်တွေးခဲ့တဲ့အဖြစ်အပျက်အမှတ်တရလေးတွေအဲ့လိုမျိုးကိုယ့်အတွက်မကြုံဘူးတဲ့ဟာလေးရှင်ပြောပြပါအောင်ကိုကောင်းမြတ်ဆန်နေပေါ့နော်ကိုကောင်းမြတ်ဆန်နေကိုယုံကအကိုပဲဖခင်ဘုံမှာမိချစ်မပါလို့အမ်မိချစ်ပေးတဲ့အခန်းလေးကတော့လုံးဝအမှတ်တရအရန်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးကအပြင်မှာလည်းကိုမကြုံဘူးပေါ့နော်ဒီဖခင်ဘုံမှာတွေ့ပြီးမိချစ်လေးငှားရင်းနဲ့မှာရိုးတဲ့အခန်းလေးပေါ့အဲ့ခန်းလေးကလည်းအမှတ်တရအရန်ဖြစ်တယ်နောက်ပြီးတော့ဒီမလှနှုတ်ထွန်းနေပေါ့နော်မလှနှုတ်ထွန်းနေကလည်းရင်တော့မဆုံးဘူးဒီကောင်မှာဆုံတာဆိုတော့ဒါသားမိလေးလောက်ရတယ်ဆိုတော့သူနဲ့အဆုံစင်းလေးတွေကလည်းအမှတ်တရအများကြီးဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့အမှတ်တရတွေကတော့အများကြီးပါနော်ဟုတ်ကဲ့ဝီလာရီအနေနဲ့ဆိုရင်ရောဘယ်လိုမျိုး character ပို့ပြီးတော့ကိုယ့်အတွက်ကိုအားတန်လဲပေါ့ပို့ပြီးတော့ဘယ်လိုမျိုး character အားတန်လဲဆိုတော့အဲ့လိုမျိုးတော့တတ်မှတ်တာတော့မရှိပေါ့နော်တရုပ်ဆောင်တယောက်ဆိုတော့ကိုကြားရနေရာမှာအကောင်းဆုံးတရုပ်ဆောင်ရမယ်ပေါ့နော်ပြီးတော့နောက်ပြီးဝီလာတော့ဒီလိုမျိုးမရိုက်ချင်ဒီလိုတော့မရိုက်ချင်ဆိုတော့မရှိဘူးအဲကိုက challenge ပေါ့နော်ဘာလာမလဲဘာလာမလဲလာခဲ့ပေါ့နော်အကောင်းဆုံးစူးစမ်းကြည့်မယ်ပေါ့ challenge တရားတစ်ခုနဲ့တစ်ခုတော့မတူအခုနောက်ရိုက်မဲ့ဒီရုံတင်ကားကြီးတွေဆိုလို့ရှိရင်ဝီလာကိုဒီလိုမျိုးတွန်ပွိုင်းပုံစံမျိုးပေါ့နော်ရောက်ကရှာပုံစံမျိုးရွာစလန်ရောက်ကရှာပုံစံမျိုးတွေအဲ့လိုမျိုးလာပြီးတော့ပြောရလေးရှိအဲ့လိုမျိုးလေးဆိုလဲလောက်ကြည့်ချင်တယ်နောက်တော့အဲ့လိုဖီလင်းပဲဖြစ်ဘာဖြစ်ဘာမဆိုပေါ့နော်အရရနေရမှာအကောင်းဆုံးစူးစမ်းကြည့်ချင်တယ်တစ်ခုဆိုတစ်ခုထိထိမိမိလေးပေါ့နော်ဒီရှေ့မှာဆိုလဲဒီဇလန်တွေဆိုလဲရင်းနှီးသားခင်ခင်လို့ဆိုလဲဒါဝလာအတွက်ကအရန်ကို challenge ဖြစ်တယ်အဲ့လိုပုံစံမျိုးလေးလဲအရန်ကိုလောက်ချင်တာပေါ့နော်တရုပ်ဆောင်တယောက်ဆိုတော့အဲကိုကဘယ်ဟာပဲဖြစ်ဖြစ်အကောင်းဆုံးတရုပ်ဆောင်နိုင်ရမယ်ဆိုတဲ့စိတ်တော့ဝလာမှာရှိပါတယ်ဟုတ်ကဲ့ပါအဲ့တော့အခုအချိန်မှာကိုကအဲ့လိုမျိုးအခန်းကဏ္ဍတစ်ခုကိုတရုပ်ဆောင်ခွင့်ရရမယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဘယ်လိုမျိုး character နေရာနေရောအဲ့လိုဘယ်လိုမျိုးစိန်ခုံမှုတွေကိုလက်ခံကြလဲအဘလုံးရစင်ကောင်းလေလက်ခံတယ်လေဆိုအများကြီးပေါ့နော်ကာရီတာလေးအများကြီးတော့အခုဆိုရင်အဲ့လိုမျိုးအရန်ဟိုလှုပ်ကြည့်နေတာတော့ feeling လိုမျိုးစက်ရုံမျိုးတော့အရန် fans ပေါ့နော်အရန်လှုပ်ကြည့်နေဒါမဲ့ဝီလာကတော့တော်တော်များလုံးဝ innocent အရန်ဖြစ်တယ်ဆိုပြီးတော့ very innocent ပေါ့နော် innocent character ပဲအမြဲတမ်းထည့်ကြတယ် session 16နဲ့ဘာမှမသိတဲ့ပုံစံမျိုးဘာမှမသိတဲ့အရွယ်မျိုးပေါ့နော်အဲ့လိုမျိုးဒါမဲ့ဝီလာလည်း fan နေပါတယ်တရုပ်ဆောင်ကြည့်ရကော့ကိုလည်းအိမ်မှာလေ့ကျင့်နေ video တွေပါရှောက်ရိုက်ပြီးလေ့ကျင့်ဖြစ်တယ်ဒါပေမဲ့ဟိုအတန်တို့ရုပ်တော့ရပါမယ်မျက်လုံးကလိမ်လို့မရဘူးမျက်လုံးကနည်းနည်း innocent ပဲကို ice can lie ပေါ့နော်ညလုံးကလောကလိမ်လို့မရဘူးညလုံးကဟို innocent look ဖြစ်နေတယ်အဲ့ဒါဆိုတော့နည်းနည်းလေးတော့အဲဟိုဒီ Vance character ရဲ့အတွက်တော့ပို့ပြီးတော့စူးစမ်းပြီးတော့လေ့လာကြည့်ရအောင်ပဲပေါ့နော်ဟုတ်ဟုတ်ကဲ့ပါဟုတ်တယ်နော်တကယ်တော့ဒီမျက်လုံးမှာသွားပြီးတော့သူ့ရဲ့ဒီသူ့ဘာကြီးတွေးနေလဲဆိုတဲ့ဟာမျိုးတွေသူ့ရဲ့ဒေါသတွေသူ့ရဲ့အတ္တတွေနော်ဟုတ်မျက်လုံးကလည်းမျက်လုံးအယောင်မရှိလားအဲ့လိုဖြစ်နေတာအဲ့ဒါနည်းနည်းလေးတော့လေ့ကျင့်အောင်ပဲမျက်လုံးတောက်နည်းနည်းပူတဲ့မျက်လုံးတော့လိုတောက်လောင်တဲ့မျက်လုံးအဲ့လိုပုံစံမျိုးဖြစ်အောင်လို့ပေါ့နော်ဆူချပြီးတော့အမြဲတမ်းတော့ဟို innocent ပုံစံမျိုးတွေဒီရွရွရှင်းရှင်းအဲ့လိုချစ်ဖို့ကောင်းတဲ့ပုံစံလေးတွေကအမြဲတမ်းတည်ယူဆောင်ရတယ်ဆိုတော့လေဟုတ် drama ဘက်လေးတွေပေါ့နော်ဟုတ်
โอเคอ่ะสมมุติ2 second นี่เราเนเนลี่ถัดไปแล้วเมเจอร์เนาะไอ้တော့ปริตัติเดียวอนิเนี่ยส่วนย่อกูရှင်เนี่ยก็นี่ไปปี้ท่าได้ Academy ปี้ท่าได้นี่มีไหนสิล่ะดินี่ก็တော့โห Remorse ติเลยอันตรายถัดตาบ่เนาะ Remorse เนี่ยอันตรายถัดเด้นะภิแล้วเอ๊ะไอ้ลุงမျိုးย้ายเสียจนเนี่ยโหอันตรายสิตาบ่เนาะก้วยวายเนี่ยติ๊กสารนี่อารมณ์ขึ้นไหนเนาะอารมณ์ย้ายเสียจนตาบ่เนาะกะลงไปเลยอ่ะกะลงเนาะไปจนตาบ่เนาะดินี่ก็တော့โหเวลาတို့เออดียงอ่ะป่ะเนาะเวลาเนี่ยมาดีโฟยงอ่ะแต่มะเมียนหมูรู้โอเคดีกุ๋ยนิวินโนกุ๋ยนิวินโนบารู้อ๋อตะชาดีอะคาเดมี่ด้วยถั่วทาได้ดีถั่วทาได้ตัวนี้ป่ะเนาะไอ้เหล่าမျိုးย้ายสิจิมาเลยโหย้ายเลยตะแกโหยิงคုံပြီးတော့ยังเปียวมีมาป่ะโอเคโอเคป่ะแล้วส่วนเนี่ยเราดินี่ရှင်คงทันนี้ပြောให้เนี่ยเราปริตัติ20สกาลนี้ပြောไปป่ะครับปริตัติเนี่ยอารมณ์แม้มิงลาบาเวลานี้ဖြစ်ပါတယ်ဒီနှစ်ก็တော့แกเดมี่เวลาตรวจတော့မဟုတ်ပြင်မဲ့အတူတူပေါ့เนาะတွေ့သရုပ်ဆောင်เนี่ยအကိုတွေအမတွေအတွက်ရှင်คงမှုအတွက်ဒီနေ့อ่ะရောက်လာတာဖြစ်ပါတယ်ปริตัติကြီးရင်เนี่ยထင်မှတ်ထားတဲ့ Academy เนี่ยအပြင်อ่ะဒီ Academy เนี่ยပေါ့เนาะရရှိပါတယ်သူတွေเนี่ยထပ်တူကြပါစေလို့เวลาဒီနှစ် Academy အတွက်ဆုတောင်းပေးပါတယ်ရှင်ဟုတ်